။အပိကရေဘတ်တုံက416ပေါ့နော်။ IT ရပါ။အဲစာမျက်နှာ။နော်။416မှာပိုက်ရင်နံပါတ်903နော်။အဲ903မှာမြတ်စွာဘုရားရှင်ကနေပြီးတော့မန်နဲ့ကိုပြောတဲ့ဟာနော်။မန်နဲ့ကနေပြီးတော့အလုတ်ကြီးပြမာကိုဝင်ပူးနေတဲ့ဟာအဲ့ဒါကိုသိတယ်ဆိုတာလေပြောတဲ့ခါကျတော့မြတ်စွာဘုရားရှင်ကိုဒီပကပြမာကနေပြီးတော့ပြန်ပြောတဲ့ဟာလေအရှင်မြတ်ငါသည်မြဲသည့်သားလည်းမြဲသည့်သားလည်းဖြစ်သည်ကိုမြဲ၏ဟု၏ဆို၏အဲ့ဒါလေးပေါ့အဲ့ဒါလေးဖတ်ကြည့်သားမောလာဆိုရပါနော်အဲ့တော့ဗကားပြန်မာရဲ့သတ္တရဝါဒကအမတမခိုင်မာတာခိုင်မာသိတော့ကြောင့်မလို့ तू ကထပ်ပြီးတော့ပြောတာမြဲတဲ့တရားကိုပဲမြဲလို့မလို့ငါမြဲတယ်လို့ပြောတာခိုင်ခန့်လို့မလို့ခိုင်ခန့်တယ်လို့ပြောနေတာတည်တတ်လို့မလို့တည်တတ်တယ်လို့ပြောနေတာရွေလျားခြင်းသဘောမရှိလို့မလို့ရွေလျားခြင်းသဘောမရှိဘူးလို့ငါပြောနေတယ်ဒီတဲ့ပို့ပြီးတော့မွန်မြတ်တဲ့ตาลွန်เนี่ยลွတ်မြတ်မှုမရှိတဲ့အတွက်ကြောင့်မလို့ဒီတဲ့ပို့ပြီးတော့လွန်မြတ်တဲ့မွန်မြတ်တဲ့ตาลွန်မှုမရှိဘူးလို့ပြောတာဒီဗြမဘုံရဲ့ဗြမกายလို့ခေါ်တဲ့ခန္ဓာကိုယ်ကြီးရဲ့ဒီနှစ်ခုဟာဆိုရင်เอกမုတ်ချပဲပရိသန်နေနေခြင်းမရှိဘူးအိုခြင်းမရှိဘူးသေခြင်းမရှိဘူးရွေလျားခြင်းသဘောမရှိဘူးတဖန်ဖြစ်ခြင်းသဘောမရှိဘူးဒါကြောင့်မလို့ဒီဗြမกายနှစ်ဌာနကိုပဲငါကနေပြီးတော့မအိုဘူးပရိသန်နေမနေဘူးမအိုဘူးမသေးဘူးလို့ပြောနေတာဒါထပ်ပြီးတော့မြတ်စွာဘုရားရှင်ကိုမန္တန်ကိုမြတ်စွာဘုရားရှင်ကပြောပြီးတဲ့အချိန်မှာဗကပြန်မာကသူ့ရဲ့အယူဆကိုထပ်ပြီးတော့မြတ်စွာဘုရားကိုပြန်တက်ခိုက်တာပေါ့နော်အဲ့တော့အဲ့လိုပြောရတဲ့ခါကျမှသူကဘာပြောလဲလို့မေ့ရင်ရှင်းတင့်တဲ့ရှင်းကြပြီးတော့သင်ရဲ့အတ္တန်တစ်ခုစာလောက်မုံမြတ်တဲ့အကျင့်တွေကိုကျင့်သုံးနေခဲ့တဲ့ယဟန်နေပုံနာတွေရှိခဲ့တယ်သူတို့ရဲ့အလုပ်ဟာတသက်လုံးသူတို့မလုပ်တာလည်းလို့မေးရင်တပေါကံမမေးပါဒီအကျင့်တွေကိုပဲကျင့်သွားတာဒီခုနကပြောတဲ့သမထတွေကိုအာထုတ်တယ်နောက်ဉာဏ်စနေသူတို့ရအောင်အာထုတ်တရတယ်ပေါ့သူတို့ကပြင်းထန်တဲ့ကျင့်ကြံအာထုတ်မှုတွေကိုလှုပ်ပြီးတော့သင်ရဲ့သတ္တန်တစ်ခုစာလောက်လှုပ်သွားတဲ့သမဏဗျမဏတွေတောင်မှဧကမုတ်ကြအကေယိမဒီတဲ့ဗျမကာယနှစ်ဌာနတွေပို့ပြီးတော့မ
မုံမြတ်တဲ့လွတ်မြောက်မှုရှိရင်ရှိတယ်ဆိုတဲ့ဟာသူတို့သိမှာပဲအကြေးဗြဟ္မကာယနဌာနတဲ့လွန်မြတ်တဲ့လွတ်မြောက်မှုမရှိဘူးဆိုရင်မရှိဘူးဆိုတော့သူတို့သိလိမ့်မယ်။ဒါထပ်ပြီးတော့သူ့ယူဆကိုမြတ်စွာဘုရားရှင်ကိုပြန်ပြီးတော့ဖိတာပေါ့နော်။အဲ့တော့နောက်တစ်ခုတော့ဒါထပ်ပြီးတော့ဘာပြောလဲလို့မေးရင်သင်အနေနဲ့ဒီဗြဟ္မကာယနဌာနတဲ့ပို့ပြီးတော့လွန်မြတ်တဲ့လွတ်မြောက်မှုသင်ရှာမယ်ဆိုရင်ပင်ပန်းယုံမရှိမယ်။သင်တွေ့မှာမဟုတ်ဘူး။ဆိုတော့ဒီသတ္တရဒိဋ္ဌိအယူဆကအမတန်အားကောင်းတာ။အားကောင်းနေတဲ့အတွက်ကြောင့်မလို့သူနေတဲ့ဗြဟ္မာဘုံသူ့ရဲ့ခန္ဓာကိုယ်ကြီးကဘယ်တော့မှမအိုဘူးဘယ်တော့မှမနာဘူးဘယ်တော့မှမသိဘူးဘယ်တော့မှပြန်ပြီးတော့ပြိတ္တန်တွေမဖြစ်ဘူးဆိုတော့အမတန်မှအားကောင်းတဲ့သတ္တရဒိဋ္ဌိကဖြစ်နေတဲ့အခါကျတော့ဘလောက်ပဲမြတ်စွာဘုရားရှင်ကအစာပိုင်းမှာပြောပြောသူ့ရဲ့နားတဲ့ကိုမဝင်ဘူးဗြဟ္မာကြီးနားမလဲဘူးဒါကြောင့်မလို့တတ္တဝါတယောက်ယူမမောက်ကသိန်းလောက်ဖရလှန်တော့အပြင်ဟောကြားချေချွတ်ဖြေမလို့ဘူးဆိုတာဒီမဂ္ဂတွေဝမှာဆရာတော်ကြီးဆက်ထားတာရှိတယ်မဂ္ဂတွေဝလင်္ကာမန္လေဆရာတော်ကြီးတတ္တဝါတယောက်အယူပသွားပြီဆိုရင်ဖရပေါင်းသိန်းနဲ့ချေပြီးတော့ချေချွတ်ပေမဲ့လေချေချွတ်ဖို့အမတန်မှခဲရက်နေနော်အဲ့တော့ဒီကိုယူဆထားတဲ့အယူမားကိုပဲတတ္တဝါတွေကမင်းမြဲဆွဲဆွဲဆုပ်ကန်ပြီးတော့အပင်ငရဲကိုပဲသွားကြတာအဲ့တော့တတ္တဝါတယောက်ယူမားမောက်နေတဲ့ကိစ္စခုဒီဘုရားမြတ်မာကြီးဆိုရင်အမတန်မှအားကောင်းတဲ့မိစ္ဆာအယူသွားဖြစ်နေတာဖြစ်နေတဲ့ခါကျတော့မြတ်စွာဘုရားရှင်ကဒီဘုရားမြတ်မာကြီးဒီအမတန်မှမိုက်မဲတယ်မမြဲတဲ့ဟာကိုမြဲတယ်လို့ပြောနေတယ်မခိုင်ခန့်တဲ့ဟာကိုမခိုင်ခန့်ခိုင်ခန့်တယ်လို့ပြောနေတယ်မတည်တတ်တဲ့ဟာကိုတည်တတ်တယ်လို့ပြောနေတယ်မြတ်စွာဘုရားရှင်ကနေပြီးအဲ့လိုပြောတဲ့ခါကျတော့မန္တကအလုတ်ကြီးမြတ်မာကြီးရဲ့ခန္ဓာကိုဝင်ပြီးတော့မြတ်စွာဘုရားရှင်ကိုဘုရားမြတ်မာကြီးဘက်ကနေရှေ့နေလိုက်တယ်နော်ပြီးခဲ့တဲ့ဘက်ကပြောပြီးသားဒီမြမာကြီးကိုသွားပြီးတော့မချင်းချောက်ပါနဲ့မမောင်းမဲပါနဲ့မစူပါနဲ့ဒီမြမာကြီးကသာမန်မြမာမဟုတ်ဘူးလောကကြီးကိုဖန်ဆက်တဲ့မြမာမွေးဖွားပြီးတဲ့တတ္တဝါမမွေးဖွားသေးတဲ့တတ္တဝါဒီတတ္တဝါအားလုံးရဖခင်ကြီးဖြစ်တဲ့ဩကာသလောကကြီးကိုပဲသူကစီရင်မဲတာလူသားတွေကိုမင်းကတော့ခတိယဖြစ်ပါစေမင်းကတော့ပုံနာဖြစ်ပါစေမင်းကတော့ယဟန်ဖြစ်ပါစေမင်းကတော့လူသားဖြစ်ပါစေစသဖြင့်စီမံနေတာလေဒီမြမာကြီးကပဲစီမံနေတာဒါလို့တကူကြီးတဲ့မြမာကြီးကိုပါပြီးတော့မချင်းချောက်ပါနဲ့ဆိုပြီးတော့မန္တကနေပြီးတော့အလုတ်ကြီးပြန်မှာခန္ဓာအလုတ်ကြီးပြန်မှာတယောက်ရခန္ဓာကိုယ်တည်းဝင်ပြီးတော့မြတ်စွာဘုရားရှင်ကိုဘကပြန်မှာဘက်ကနေပြီးတော့ရှေ့နေလိုက်တာပေါ့မြတ်စွာဘုရားရှင်ကနေပြီးတော့မန္တကိုပြောတဲ့ခါကျတော့ဘကပြန်မှာရထပ်ပြောတာငါကမြဲလို့မလို့မြဲတယ်လို့ပြောနေတာတည်တတ်တယ်တည်တတ်သည်ဖြစ်လို့မလို့တည်တတ်တယ်လို့ပြောနေတာခိုင်ခန့်လို့မလို့ခန့်ခန့်တယ်လို့ပြောနေတာဆိုပြီးဒီစကားတွေကိုဆက်ပြီးတော့ပြောတာပေါ့နော်အဲဒါတွေအသိနားလဲဖို့မခက်ရမအောင်နောက်တစ်ခုဆိုဘာပြောတယ်လဲလို့မေးရင်အသင်ဒီပထဝီဓာတ်ကိုမြို့လူမတက်ဆွဲလမ်းမယ်ဆိုရင်ဩပတာယိကောဩပတာယိကဆိုတာကငါအနည်းနိုင်နေရသူဖြစ်လိမ့်မယ်ဝိထုတာယိကောငါတရားရနိုင်နေရသူဖြစ်လိမ့်မယ်ယထာကာမကရဏီယောငါကနေပြီးတော့လှုပ်ချင်တာလှုပ်လို့ရတဲ့ပုံကိုဖြစ်လိမ့်မယ်ဘာဟိတေယောငါရဲ့လက်အောက်ခံဖြစ်လိမ့်မယ်။ဒါဒီစကားကိုလည်းဗကမြတ်မာကြီးကမြတ်စွာဘုရားရှင်ကိုပြောတယ်။ဒါပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်နောက်တစ်ခုကကြတော့ဘူတလို့ခေါ်တဲ့သုရမာရိနတ်တွေဒေဝလို့ခေါ်တဲ့သုရမာရိနတ်ကနေပြီးတော့ကြံတဲ့နတ်ဝသဝတိနတ်မပေါ့။ဒါပိကရဘကပြောပြတာ။ပဇာပတိလို့ခေါ်တဲ့ဝသဝတိနတ်တွေပေါ့။နောက်တစ်ခုကကြတော့ဗြဟ္မာပေါ့။ဒီတရားတွေကိုစွန့်လဲမယ်ဆိုရင်ဆိုလည်းနဲ့တင်းတင်းငါးအင်းနိုင်တည့်ရတည်နေသူဖြစ်လိမ့်မယ်ငါနေရနိုင်တည့်ငါးအင်းနိုင်နေရသူဖြစ်လိမ့်မယ်ငါတရားရနိုင်နေရသူဖြစ်လိမ့်မယ်ငါအလိုရှိတိုင်းအပြုခံရသူဖြစ်လိမ့်မယ်ငါဤလက်အောက်ခံဖြစ်လိမ့်မယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကိုဗကပြမာကြီးကထပ်ပြောတာအလိုထပ်ပြောတဲ့အခါကျတော့မြတ်စွာဘုရားရှင်ကဘာပြောလဲလို့မေးရအဟံဘီကောအေဝံဗျံမေဇာနာမေသစိန်ပတ္တဝဣဇောသိတ္တမေဩပတာယိကောတေဘဝိတ္တမေဝတ္ထုတာယိကယထာကာမကရဏိယဘာဟိတေငါသိတယ်ငါပထဝီတက်ကိုမြို့လူမတက်ဆွဲလဲမယ်ဆိုရင်ငါဘုရားသည်သင်ဤအနည်းနိုင်နေရသူသင်တရားရနိုင်နေရသူသင်အလုံးရှိတဲ့အပြုခံရသူသင်ဤလက်အောက်ခံဖြစ်မယ်ဆိုတာလည်းငါဘုရားသိတယ်ဒါပထဝီတက်မှာမဟုတ်ဘူးပထဝီအာဘောတေဇောဝါယောနောက်တစ်ခုကဘာတက်လဲဘူတနောက်တစ်ခုကကျတော့ဒေဝပဇာပတိဗြဟ္မာဒါတွေကိုဆွဲလဲနေမယ်ဆိုရင်သင်လက်အောက်ခံဖြစ်နိုင်မယ်ဆိုတာငါသိပြီးသား
Naruku mesra biasa, tapi do mami dalam rumah, abis ada hambian me, gadainsa, pasana me, zudainsa, pasana me. Ewen mahedi ko, pagoh biama, ewen mahanuba wa pagoh biama, ewen maheda ko pagoh biama ni. Ada mesra biasa, tapi ngadi dah sih. Ngapa ya? Dini curiya gule di deh, dini swai tadi gule di. Dini curiya gule di deh suraga. Pagabya mahi, dini curiya gule di deh, dini swai tadi gule di deh suraga. Pagabya mahi di, ambat deh ambat guji deh. Mahanuba wa mahedi ko, deh gua le ji deh, anuboga le ji deh. Maheda ka, ambat deh ambat gua, acuh yang perida bunu ko jozomu ne biro ne jamahi sura ngadi. Demikian tuan, perlu dia guna ngaga ni biro, perlu abah desa wayo sahre. Di dia ni guna ngagurai, soalan ni mesoye, ni mana niya lepuku, ni tiya ya mana niya lepuku, ni lusi ni apa yang niya lepuku, ni ini lekukan apa yang lekukan siapa lepuku sura, ngadi dulu ber, tercah ngadi dah bahasa di le lumbey, ni ini swain tadi gula ngadi le, ni ini judiya gula ngadi le. Pagabya maji di amadama da goji de, pagabya maji di achayana bie zo ne. Pagabya maji di amadama anubo ji de zo le ngati de. Miaso vya shenga, tu da goji de, tu anubo ji de zo le, amma nai da, wengkambi do biodo mo le. Ayin ka jara pagabya maji apa biodo le me, ngaya da goji de, ngaya jodiya, ten baloni ne di de le. Ngaya da goji de zo le baloni ne di de le, ngaya jodiya ko baloni ne di de le. Pagabya maji ka alu mere ka jara, miaso vya shenga, Pabila lelumi, sejauhlah dekhu suraga, nenek lalap pada dua nere sejauhlah aku, sejauhlah dekhu lukor, awen-awen dekhu pon, abang cah dekhu sejauhlah aku, nere, lalye, dua lalap pada nere abang cah dekhu balu korale sejauhlah, tapi sejauhlah tu aku leji, di leji ke nene biar mesuye, di kawai ma kawas suraga ada gara jodolong macam ni. Kawaii apa urutlah ni dalam lumbuh ni urutlah pun ni ada, no. Kalau ni ya yang ni ni ada jauhi deh. Tapi jadah beri jauh, no tau jauh jauh, boruhu jauh. Ni ya awu-awu ni mampar eh. Kebahagiaan ni ya awu-awu ni mampar eh. Jadah beri jauh dia tau jauh jauh, boruhu jauh dia le beri bal eh. Ni ya awu-awu ni mampar eh. Kalau ni ya le yang ni ada di solar system le korang dikehgar, no. Solar system tu raga ni kebah mida subuh. Negara mida itu dekhu di, sejauhlah dekhu. Rabi negara mida itu ya abjengu thulai mesu ya mau dulu esih. Rabi lesi bahu kawai ma leyang ya ni raga nejau ya ni. Nau jadah beri juru, nau nau di baga do di tau jah juru seni juru bos seni juru jara sedam bos, nau tau jah jara business bos, nau di juri di kolom bos, nau. Alam ni, niya ni ber leyang ni ni jang. Niya leyang benda yang berbiasa ni. Di ni kebaya, ni sejawalaya, apa yang udah lai mesuhi, ampang dua sih. Bahama memiara aku, bahama memdu yara aku. Kula bodoh mesuhi leyang dulu yade. Kujane boruhu joru engah joru bodoh mesuhi le, leyang dulu yade. Di guna orang ni kebaya mida ju ni. Niya ni biru, yang lu biru niaga ni jodoh misu ye, mau tu, nisa jawablah ya biar biar mah, tercah do nisa jawablah ni mihai si dia. Kalau dulu ni ni la ni, lebat dua la ni dia, bancah dekhu di sejawablah dekhu, aisa jawablah dekhu di sejawablah segu si leh me, aku dia si leh me, aku tu thong si leh me, dulu sejawablah ni dia mihai si dia. Kalau di bagai biar mai, usul ni ni sejawablah di thong si leh, no. Nisa jawala lu sejawala mewong belaule, tetangsi. Nisa jawala lu sejawala mewong tetangsi de. Apa yang jadi kuku? Pegabnya mai ika usur. Belum ini usur dalam umi ye. Nisa jawala tetang dia masih ni de. Mimnya datang dua hari kulit di de. Yongnya datang dua hari tu di de. Now di sejawala tetang dia masih ni de. Raga gini bukuri kulit di de. Raga masih de bukuri kulit di de. Raga si ni de bukuri kulit di. Di sana jawab ada tahun dua masih ni jarak peridani ni rahari gula duduk dia suci rahari gula duduk dia di sana jawab lagi gula di leter cah dosa jawab lagi gula duduk dia soro pegang dia mah usur sana jawab lagi jedu di belau lelumbu ye tahun si dia no kalau tahun dosa jawab lagi usur naik ni sura aku mesti apa aja enggak
ဘဂဗျာမာယီကိုလည်းပြောပြတယ်။မင်းဟာအမတမစွန့်ရင်တတ်တည်ရှိတဲ့ပုဂ္ဂိုလ်ဆိုတာငါသိတာပေါ့နော်။မင်းလုပ်ခဲ့တဲ့အကျိုးတရားတွေကုသိုလ်ကံအကျိုးတရားတွေကိုလည်းငါသိတာပေါ့။မင်းကစัจ java လာတစ်ထောင်တော်တွင်မှာရှိနေတဲ့တတ္တဝါတွေရဲ့ပရိသန္တွေတွေသုတိတွေမင်းသိတယ်။ဒီတတ္တဝါဒီစัจ java လာတစ်ထောင်တွင်မှာနေတဲ့တတ္တဝါတွေရဲ့မြင့်မြတ်မှုမြင့်မြတ်တဲ့တတ္တဝါယုံညံ့တဲ့တတ္တဝါဒါတွေကိုလည်းမင်းသိတယ်။နော်ရာဂရှိတဲ့တတဝရာဂမရှိတဲ့တတဝဒါတွေကိုလည်းမင်းသိတယ်မင်းကဒီစัจ java လာကိုလည်းသိတယ်တခြားသောစัจ java လာကိုလည်းသိတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကဒီမြမာကြီးရဲ့စွန့်ရင်တတ္တိကိုပြောတယ်ပြောပြီးတဲ့ခါကျမှထပ်ပြီးတော့ဘာပြောလဲလို့မေးအထိကောဗျမောအထိကောဗျမေအညောကာယောတန်တွန်နဇာနာတိနပတ္တိတမဟံဇာနာမိပတ္တမိအဲ့ဒါမြတ်စွာဘုရားရှင်ထပ်ပြောတာကဒီစัจ java လာအပြင်ဒါတွေအပြင်ဒီမြမအပေါင်းပြန်တခြားသောမြမအပေါင်းတွေရှိတယ်ဆိုတာငါသိတယ်ဒါပေမဲ့လို့တခြားသောမြမတွေရှိတယ်ဆိုတာသင်မသိဘူးအဲ့တော့ဒီဘကမြမကြီးကအဘဒရာပုံရှိတယ်ဆိုတော့ तू မသိဘူးသူပကိဏာပုံရှိတယ်ဆိုတော့ तू မသိဘူးအဲ့ဒါဒီနေရာလေးကိုဖတ်ကြည့်လားဆာမေဒီပိုက်ရင်900လေးအဲ့ဒါဆိုရပါမယ်เนาะအဘဒရာတို့သုဘဂိဏာတို့เนาะဝေဟဖို့တို့เนาะအသင်္ညတတို့ဒါဒီတာတွေကအဘိဓမ္မာမှာလည်းပါပြီးသားเนาะအဲ့ဒါဒီမြမဘုံတွေကိုပြောပြတယ်မြတ်စွာဘုရားရှင်ကထပ်ပြီးတော့ဗာပြောတယ်လို့မေးဒီကဘာစัจ java လာလောကကြီးကိုအုပ်စိုးတဲ့မြမတွေဆိုတာကအမျိုးမျိုးရှိတယ်တချို့ကကြတော့ကဘာတစ်ထောင်အုပ်စိုးနိုင်တယ်ကဘာတစ်ထောင်တည်းမှာအဖြစ်ပြက်ကိုသိတယ်ပေါ့เนาะဒါလည်းနင်းနေနေလို့ဆိုရင်သတ်တယ်ဒီတဲ့မကမြင့်တဲ့မြမာတွေကြတော့ကဘာ2000တိကိုသိကဘာ2000တော့တွင်းမှာရှိနေတဲ့တတ္တဝါတွေရဲ့ပရိသန်တွေသုတိကိုသိတယ်ယုံညံ့တဲ့တတ္တဝါမြင့်မြတ်တဲ့တတ္တဝါဒါတွေကိုသိတယ်တချို့ကကြတော့ကဘာ3000တချို့မြမာတွေကကဘာ3000တိသူတို့ရဲ့အလိုတိုင်းဖြစ်စေနိုင်တယ်တချို့ကကြတော့ကဘာ4000တချို့ကကြတော့စัจ java လာ5000တချို့ကကြတော့စัจ java လာ1000တချို့ကကြတော့စัจ java လာ3000အဲ့တော့ဒီစัจ java လာတသိပမာဏအထိသိနိုင်တဲ့မြမာကြီးတွေရှိတယ်အထက်ထက်ကမြမာကြီးတွေသူတို့ကကြတော့ဒီတတ္တဝါတွေရဲ့ပရိသန်တွေကိုလည်းသိတယ်သုတိအဲ့စัจ java လာတသိအတွင်းမှာရှိနေတဲ့တတ္တဝါတွေရဲ့သုတိကိုလည်းသိတယ်ပရိသန်တွေကိုလည်းသိတယ်မြင့်မြတ်တဲ့တတ္တဝါကိုလည်းသိတယ်ယုံညံ့တဲ့တတ္တဝါကိုလည်းသိတယ်ဆိုတော့ဒီမြမာကြီးတွေအစစ်အစစ်တဖြည်းဖြည်းတစ်ခုနဲ့တစ်ခုပို့ပို့ပြီးတော့မြင့်သွားဖို့မြတ်စွာဘုရားရှင်ကဒါကိုလည်းပြောတယ်အဲ့ဒါမြတ်စွာဘုရားရှင်ကဘာနဲ့ဥပမာပေးလဲလို့မေးရင်ဒီကမှာကြတော့ဘလို့ပြောထားသလဲဆိုရင်ဘဂဗျမကြီးကဘာနဲ့တူလဲလို့မေးရင်တို့ခြေမျက်စိလောက်နစ်တဲ့ရေအိမ်လေးထဲမှာရေငုပ်ဖို့ကြိုးစားနေတဲ့လူနဲ့တူတယ်နော်ရေကဘလောက်ပဲနစ်လဲခြေမျက်စိလောက်ဆိုတော့6လက်မလောက်ပဲနစ်တာပေါ့6လက်မနှစ်လောက်နစ်တဲ့ရေအိမ်လေးထဲမှာရေငုပ်ဖို့ကြိုးစားနေတဲ့လူဆိုစဉ်းစားကြည့်ပေါ့နော်အဲ့ဒါသူ့ရဲ့ပစိုးက4000လောက်ရှိတဲ့ပစိုးနဲ့အတောင်တရာ200လောက်ရှိတဲ့ပစိုးတွေနဲ့နှိုင်းရှင်မှုကြိုးစားနေတဲ့ပုံကုန်နဲ့လည်းတူတယ်တဲ့အထက်ကရာမှာကြတော့အဲ့ဒီပုံမှာလည်းပြေးတယ်ဒါသူ့ကိုယ်သူကတော့တော်ကြီးကိုပဲမဟာဗျမာကြီးလို့ထင်နေတာတကယ်တကယ်တော့သူ့ထဲပို့ပြီးတော့မြင့်တဲ့ဗျမာတွေရှိသေးတယ်သူ့ထဲပို့ပြီးတော့မြင်နိုင်သိနိုင်စွမ်းရှိတဲ့ဗျမာတွေရှိသေးတယ်သူ့ထဲတကူကြီးတဲ့ဗျမာတွေရှိသေးတယ်အဲ့ဒီဗျမာတွေရှိတာကိုသင်ကမသိဘူးမြတ်စွာဘုရားရှင်ကဒီလိုပြောတာသင်ကမသိတဲ့အပြင်သင်ကိုယ်တိုင်အဘဒရာဘုံကနေပြီးတော့သုတည်ပြီးတော့ဒီပထမဇန်မြမဘုံမှာမဟာမြမာကြီးလာဖြစ်တယ်။ဒါပထမဇန်မြမဘုံမှာမဟာမြမာကြီးနေနေသူ့ရဲ့တက်တန်းဘယ်လောက်ရှိလဲလို့မေးရင်အသင်ချိယကတကတက်တန်းရှိ။အဘဒရာဘုံမှာသူနေခဲ့တဲ့တက်တန်းက
Mahagashikashi, who debat on Yoga Vida, no? At the Chia get Liga go, Mahagatakal of Yorao, no? At the Abadra Bozuraga, Mahagashikula of the She. At the Mahagashikula of the She, Abadra Bonga Nabi of the Sudi Bido, at the Chia got the Gazan She, the Patamaza Jama Bongo, Yoda Kajar, Nidhi Jada Kajar, Dubaya Lagamadu Madido. Jajai Nirakaja, do lag at a boagle and made one. Made one if you do a day boaga jaunty let do Madido. Madidi do jaun, Mesa Viaging, do a day jaunty let song be don't move. No? At all the Pagavi Maiga, oh, Piari Mabune, Kabahi the Kubo, no Piari Mabune, Kabata Kub. Oh, Kabavon Mians, all of Matana, no? Piamabune, Kabata Kuma, Yadipit. Jadi ini biro dia ada bawa nari atau dia kajar, kadai beri gani bawa mian atau dia kajar, tambah bersih bayar, zahir balu yar apa, no? Zahir balu yar biro, ay bawa gani ma, seluruh zahir apa, no? Seluruh zahir yar, seluruh zahir gani biro, ay seluruh zahir ni ber song dua dia kajar, wajah bobo ma, pertama uzung dua pihat, wajah bobo ma dua pihat kajar, wajah bobo ma kebabong ngaya ni yar, pertama uzung tu beli yang dua ni, wajah bobo ma yang dua ni. Buaya buaya itu raga, kebab bau ngaya, tadah sih. Ayah ni biro tu dia dua raga jara, beliau jauh lelai meja, dua gayna bau jauh le, dua gayna, na, dua gayna macam jara tadah belau sih lelai meja, cawser lika ni jara, cawser lika tu raga mahaga gobiora, na, adenciya gama bu, ada adenciya gama suraga mahaga dekhu ma adenciya gama lika sih, elu lika sih mahaga bau belau ni jara le, cawser lika ni jara. Ayah ni biro tu duriya zaman itu sebab ibu ayah mereka jadi abadara bumbu yau deh. Abadara bumbu jamahi tapi deh. Pilih kerja orang mahagasikan ni yau. Ayah ni biro abadara bumbu ni suri biro nausungku leshi miasa biasa ni tu ni leh cincar tu. Tu abeh ku yau dua lelum meye. Pertama zaman jamah bumbu mahab jamahi pilih biro. Adun siya kat dekat tadah si leh jamahi dua pilih deh bo. Kalau miasa biasa ni tu ye. Tak biar, boh tu siaga lupa le kudu kan? Ibu le tak biar biar. Kalau kau si orang tua di new ente ini mal lupa biar. Now ini om ini atau ni ambu gosong biar. Kadang beri kan ibu amia, ibu amia biar. Tambah berdepi bini ni gua ya, ya biar kama. Bima ni dalam rumah, tengah mereka nali ma, dia jauh ni sah biar ni. No, bima ni dalam, tengah mereka. Kengah mungkin nali mah dejang ni sah biro ni rezeki tu. Tu ya soal kita dia balai lumeh ye, abeini ni agungyar, no? Abeini ni agungyar, tetamu apa dia le? Agungyar. Abeini ni le biar zone, zan ni le biar zone, zan abeini ni biar zone. Jadi rehat tu apa je? Pih biro kajar tu, ay jadi bawa ni. Kengah mungkin nali mah daily dek usah biro ni ni lah, no? Cawan dengan ni sah biro ni lah. Kalau jangan dengan ini sah biro ni dia kajar, ayi cima, dia jalan, legong dengan ayah, belau le, legong dengan ayah agak, oh, kena orang tu ni agak ni piye biro, beli dua jalan lu mungkin, dengan ayah kiri tu dua jalan, dengan ayah kiri tu agak, amit amat bulau ni kajar, legong dari ayah ni so iya le, ni aja mah dua jalan, no, ni so ini belau dah le, eh, amit amat bulan abu degree ka. Nyaa jama doa ya. Ada doa, doa bi surah ni di lekuk untuk ngaya ngga, dodo dia di tengah naya gu. Belum jaja pesan yang lain, menurut tu cebi dah, no. Belum ini doa lalu mi, sih kita tu melayu doa ni dah mi, nak ada yang jibir doa ya, no. Sih kita kau nampi deh buku kan ni biro, benya benya doa so lanyu biro doa ya. Ada turut nama thare, yedu kala tu ni dosi dah, no. Yedu la tu ni dosi. Ayer la ni dua go, la ni cipi pada ni lah. Ayer dua go dulu kalau sana yang kita kalau objek dia mula luar, ye de objek zon dia ni, la sanu, la siru, kalau mau ngaca, ngapi ngaca, kalau mau, ala deh dia biro tu dua jalan, dia biro dua jalan. Ala nausong dia go jauh dekah jalan, di dehnya dulu dua baby so, yang dekah naya go lumia buat. Tapi dekah naya go lumia mana ni masuk yang, ye kah ala gonggong. Ayer ni go dulu. Kerja ganinya orang kerja dua-dua ni, golong sahaja tahu jam ni, bermalam macam mana? Ganinya doa bi, na nauni mana mule na, na dua-dua ni, dengan na ya golong miao biro, luri ni deh ni dua-dua macam, so biro, esis itu baru, ni apa yang kisah ni jalan?
လခီးဆက်နေတဲ့အချိန်မှာရှေ့ကသွားတဲ့နွားကလမ်းမပြီးတော့နောက်ကျောင်းကိုပြန်လှည့်သွားတယ်ရှေ့ကသွားတဲ့နွားရှိနော်ဒါခေါင်းဆောင်နွားခေါင်းဆောင်လှည့်ရသွားလိုက်တဲ့လမ်းကဘယ်လိုလဲရှေ့မသွားဘဲနဲ့နောက်ကျောင်းပြန်သွားတော့နောက်နေမနဲ့ရောက်တော့သက်ကန်ရမကျော်တော့ဘူးသက်ကန်ရထဲမှာပဲရှိနေသေးတယ်အဲ့တော့ရေတို့ထမင်းတို့ရေတို့ဆန်တို့စီတို့ရိတ်ခါတဲ့အကုန်လုံးတစ်ခုမှမရှိဘူးရိတ်ခါလည်းမရှိတော့ဘူးဆိုရင်နောက်ထပ်သွားမဲ့ခရီးတွေကတရက်လည်းကြာသွားနိုင်တယ်တရက်မကလည်းကြာသွားနိုင်တယ်အကုန်လုံးကတခါတည်းစိတ်တွေညစ်ပြီးအဲ့ဒီစားစရာမရှိဘူးအဲ့ဒီတနေ့ကုန်လည်းစားစရာမရှိမစားဘူးဆိုညဆိုရင်သွားနိုင်မှာမဟုတ်တော့အဲ့တလို့ဒုက္ခဒုက္ခရောက်နေတဲ့ချိန်မှာခုနပြောတဲ့ယသိကမနေ့ပိုင်းမှာတော့ခင်္ကမြင့်ကိုထွက်ပြီးတော့ကြည့်တဲ့ခါကျတော့ခင်္ကမြင့်ထဲမှာကြောက်စိမ့်တုံးကြီးများလှိမ့်လာတယ်လှိမ့်လာတယ်လို့ရေတက်နေတဲ့ချိန်ဝါစုဝါကောင်ထဲမှာတယ်နော်တခါတည်းရေလိုင်းလုံးကြီးတွေတက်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 ပြီးလာတာတွေ့တော့အော်အမတန်မှခြုံမြတဲ့ရေတွေပဲဒီရေတွေတောက်လိုက်သုံးလိုက်ရရင်အမတန်မှအားလည်းရှိမှာပဲစိတ်လည်းချမ်းသာမှာပဲကိုယ်လည်းချမ်းသာမှာပဲအသူစိတ်ထဲမှာအဲ့လိုတွေ့တယ်တွေ့ပြီးတော့တလောက်ကောင်းမွန်တဲ့ရေတွေကိုမတော့နှနဲ့တတ္တဝါတွေများလောကကြီးမှာရှိသေးသလားတကူချင်းစာတရားနဲ့သူသုံးသပ်တယ်အဲ့မကြည့်လိုက်တဲ့ခါကျတော့သက္ကန္တရမှာဒုက္ခရောက်နေတဲ့လှဲကုန်တဲ့900ကိုတော့တွေ့တွေ့တာနဲ့တခါတည်းသူကနေပြီးတော့သူ့ရဲ့တကိုးနဲ့ဖန်ဆင်းပြီးတော့အဋ္ဌံပြုတ်ပြီးတော့ဒီရေလိုင်းလုံးကြီးများသည်ဒီလက်ကုံတဲ့900နေထိုင်တဲ့နေရာအရက်ကိုရောက်ပါစေဆိုပြီးတော့အဋ္ဌံလိုက်တဲ့ခါကျတော့အဲ့ရေလိုင်းလုံးကြီးတွေကဒီလက်ကုံတဲ့900နေတဲ့အရက်ကိုမြောင်းတဖွဲ့ဖြစ်ပြီးတော့ရောက်သွားတာနော်အဲ့ကြမှာတခါတည်းလက်ကုံတဲ့900အကုန်လုံးစိတ်တည်ချမ်းသာကိုလူချင်းတဲ့ခရီးကိုဆက်သွားနိုင်တယ်ဒါပထမဆုံးကုသိုလ်ကံတစ်ခုပေါ့နော်နောက်ကုသိုလ်ကံတစ်ခုကကြတော့အဲ့လိုပဲခင်္ခာမြကန်နဲ့မှနေရင်တည့်ရကြတော့တခိုးဓမြတွေအများကြီးလာပြီးတော့ရွာတို့ရွာကိုဝင်စည်းကြဝင်စည်းတဲ့ခါကျတော့အဲ့မှာရွာလူတွေအကုန်လုံးဖမ်းတချို့လည်းသတ်ပေါ့ပစ္စည်းဥစ္စာတွေလည်းယူပြီးရွာသားတွေကိုဖမ်းပြီးတော့ခေါ်သွားတယ်ဖမ်းခေါ်သွားတဲ့ခါကျတော့အဲ့ဒါကိုယသိရတွေ့တွေ့လဲတွေ့တဲ့ခါကျတော့သစင်းစားတော့အော်တတ္တဝါတွေတတော်ကိုစင်းရတဲ့ခါရောက်ကြတာပဲသူတို့တို့ရဲ့ဆင်းရဲဒုက္ခကဘယ်နည်းပဲပုံကဲတင်ပြနိုင်မလဲသူစဉ်းစားတဲ့ခါကျတော့အေးသူတို့တို့ရာစစ်တပ်ကြီးနဲ့တွေ့ရတော့သူတို့ပြေးကြမှာပဲဆိုပြီးတော့ဘရင်စစ်တပ်အယောင်တကယ်စစ်သည်စစ်သားပေါင်းထောင်နဲ့တောင်းနဲ့ချီပြီးတော့ပါဝင်တဲ့စစ်တပ်ကြီးအောင်ဖန်ဆင်းအဲ့ဒီစစ်တပ်ကြီးရဲ့လက်တခါလက်နက်တွေကိုတခါတဲ့အကုန်လုံးကိုင်းနောက်ဒီဆိုတိမုတ်တော့ဘရင်ရဲ့အလံကြီးကိုလည်းလွှင့်ထူပြီးတော့လာအဲ့စစ်တပ်ကြီးကိုတခိုးတွေဓမြတွေလာတဲ့လမ်းမျက်နှာချင်းဆိုင်မှာဖန်ဆင်းပြီးတော့စစ်တပ်ကြီးကိုလာစေလိုက်တာလာလဲလာရောတခါတည်းဓမြတွေကဟာဒါဆိုတော့ဘရင်စစ်တပ်နဲ့တွေ့တို့တွေပြေးမှာပဲဆိုပြီးတော့အကုန်လုံးတော့ပြေးတယ်ပြေးတဲ့အခါကျတော့ဒီဗကဗြဟ္မာလောင်းယသိကကဲဒီကတော့ရွာသားတွေသူတို့ရဲ့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာသူတို့အကုန်လုံးရပါစေသူတို့နေတဲ့နေရာမှာသူတို့ပြန်ပြီးတော့အလိုလျောက်နေကြပါစေဆိုပြီးတော့အဘိညာဉ်ဤစွာအဖြစ်အဋ္ဌံပြုတ်လိုက်တယ်အဋ္ဌံပြုတ်လိုက်တဲ့ခါကျတော့အကုန်လုံးမှာကိုယ်ဆိုင်တဲ့ပစ္စည်းကိုယ့်အနေနဲ့ကိုပြန်ရတယ်ပစ္စည်းတွေကိုထပ်ပြီးတော့ခွဲစရာမလိုဘူးကိုယ်နေမှာပဲကိုယ်ပြန်ပြီးအလိုလိုရောက်မရတော့သွားဖြစ်တယ်ဒါသူ့ရဲ့ကုသိုလ်ကံတစ်ခုပေါ့နော်လုပ်ခဲ့တဲ့ကုသိုလ်ကံတစ်ခုအဲ့ဒီကုသိုလ်ကံကိုလည်းဗကဗျမကြီးကသတိရသေးလားလို့မေးရင်သတိမရတော့ဘူးခုနကပြောတဲ့လက်ကုံတဲ့900ကဲခဲ့တာကိုလည်းသူသတိမရတော့ဘူးနောက်တော့မြတ်စွာဘုရားရှင်ကထပ်ပြီးတော့သူ့ရဲ့အရှိအကုသိုလ်ကံတစ်ခုကိုသွားပြီးတော့ထပ်ပြောတယ်အဲ့ဒါဘာလဲလို့မေးရင်ခင်္ကာမြင့်ရဲ့အထက်ပိုင်းနဲ့ခင်္ကာမြင့်ရဲ့အောက်ပိုင်းရွာတွေရှိကြတယ်အဲ့မှာတရွာနဲ့တရွာကတိဟောပေါ့လူငယ်သဘောဝါရတရားနဲ့တရားရင်ခံပြီးတော့ကမိဘတွေကလည်းသဘောတူတဲ့ခါကျတော့နော်လက်ထပ်ထိမ်းမြကြမှာပေါ့လက်ထပ်ထိမ်းမြတဲ့ခါကျတော့ခင်္ကာမြင့်အထက်ကမ်းမှာရှိနေတဲ့အထက်ပိုင်းမှာရှိနေတဲ့အိမ်တွေကလည်းအခုဒီသရိုသားရဲ့အိမ်ကလည်းလေကြီးတွေနဲ့စားတော့ဖွယ်တွေတင်ပြီးတော့ခင်္ကာမြင့်အတိုင်းစုံစင်းလာတာပေါ့နော်အောက်ရမှာရှိနေတဲ့သရိုသမီးအိမ်မှာရှိနေတဲ့သရိုသမီးရှိတဲ့အိမ်ရွာကလူတွေကလည်းလှေကြီးတွေလှေပေါ်မှာတခါတဲ့အစားတောက်တွေအကုန်လုံးထက်သီဆိုတိမုတ်ပြီးအကုန်လုံးတို့လာကြအဲ့တော့လာတဲ့ခါကျတော့လမ်းမှာတွေ့တဲ့ခါကျတော့နှစ်ယောက်သားအဲ့ခင်္ကာမြတ်ထဲမှာသီဆိုတိမုတ်ပြီးတော့ပြောနေကြတာမင်္ဂလာဆောင်တော့မဟုတ်အဲ့လိုသီဆိုတိမုတ်ပြောနေတဲ့တန်ကိုယသိရကြားတယ်ဩတတဝါတွေပြောနေကြတယ်ဒီလိုပဲနေလိုက်တာပေါ့ခဏကြားတဲ့ကြားသီဆိုတိမုတ်တန်နေပျောတန်နေမကြတော့ငိုတန်ယူတန်နေပဲကြာကြီးလိုက်တဲ့ခါကျတော့ဒီခင်္ကာမြတ်ထဲမှာနေတဲ့နဂါးကမင်းတို့ကဒီလောက်ပြောနေကြတာငါ့ကိုမင်းတို့ပမာမခန့်ပြုတာပဲဆိုပြီးမနာလိုဣဒ္ဓမစ္စရိယနဲ့နဂါးကြီးကထွက်လာနော်နဂါးကပစိမဆိုင်သူများပြောတော့ဘာဖြစ်တာလဲမကြိုက်တာနော်ငါ့ကိုပြမင်းတို့ကမထီလေးစားနဲ့
နောက်အတိမတ်မပြီးဝဲနဲ့ပြောနေကြသလားကွာဆိုပြီးတခါတည်းပပင်းကြီးထောင်ပြီးတော့မြေထဲကနေထွက်လာပြီးအကောင်လုံးကိုသတ်မှတ်ပုံစံလောက်တာအဲ့ဒီခါကျတော့ယသိရအဲ့ဒါကိုသိတဲ့ခါကျတော့ဂလုံးရောင်ဖန်ဆင်းပြီးမိမိအတဘုတ်ကိုစော့ဂလုံးရောင်ဖန်ဆင်းပြီးတော့နဂါးကြီးကိုထွက်ပြေးအောင်လှုပ်လိုက်တယ်တတ်တော်အားလုံးရဲ့အသက်ကိုလည်းကယ်တင်လိုက်တယ်ဒီကုသိုလ်ကောင်းမှုလည်းဗကပြမကြီးမှာရှေ့တုန်းကရှိခဲ့တယ်เนาะနောက်တစ်ခုကကျတော့ဖရာအလောင်းယသိနဲ့သူအတူတူနေခဲ့ဘူးတယ်အဲ့ခေအဲ့ကနောတော့ကကာလာတော့ကဗကပြမလောင်းကကျတော့ကေတဝယသိလို့ခေါ်တယ်ဖရာအလောင်းယသိရဲ့နာမည်ကကျတော့ကပ္ပလူလင်လို့ခေါ်တယ်ကပ္ပယသိလို့ခေါ်တယ်အဲ့အကြောင်းကိုလည်းမြတ်စွာဘုရားရှင်ကအတိတ်ကိုဆောင်ပြီးတော့ဗကပြမကြီးကိုပြောပြပြောပြတဲ့ခါကျမှဗကပြမကြီးကပြန်ပြီးတော့သတိရတာပထမတော့ तू ကဘယ်လိုထင်းနေတာလဲ။အိုးခုနက तू ဟာအရင်တော့ရှိခဲ့တာမဟုတ်ဘူးခုဒီဘဝမှာ तू လာပြီးပရိသတ်နေနေတာမဟုတ်ဘူးဒီဘဝမှာပရိသတ်နေနေတယ်ဆိုတာမရှိဘူးဒီဘဝမှာအိုးတယ်ဆိုတာမရှိဘူးဒီဘဝမှာသေတယ်ဆိုတာမရှိဘူးတခြားဘဝမှာပြောင်းလာတယ်ဆိုတာလည်းမရှိဘူးဆိုပြီးတော့ तू ကအယူမှားဖြစ်နေမြတ်စွာဘုရားရှင်ကအဲ့အတိတ်ဇာလန်းတွေကိုဆောင်ပြီးတော့ပြောလိုက်တဲ့ခါကျတော့ဗကပြမကြီးဟာသဘောပေါက်သွားတယ်နော်သိသွားတယ်ပေါ့သိသွားပြီးတဲ့ခါကျမှနောက်တော့မြတ်စွာဘုရားရှင်ကအဲ့ရလေးပြန်ပြီးတော့ဖတ်လိုက်စမ်းပါခုနစာပတ်900လေးကိုဟုတ်ကဲ့အလားဆုံးရပါပြီเนาะအဲ့တော့ဒီမြမဘုံနေအစဉ်တိုင်းပေါ့ပထမဇန်မြမဘုံတသူ့အထက်ကကြတော့အပတ္တရာเนาะပရိဒါဘာအပမနာဘာအပတ္တရာဒုတိယဇန်ပေါ့တတိယဇန်ဘုံကြတော့ပရိဒါသူဘာအပမနာသူဘာသူဘကိဏနောက်သူတဲ့မြင့်တဲ့ဘုံသရုဒ္ဓဇန်ဘုံကြတော့ဝေဟဖို့ဘုံနောက်အတ္တညတ္တဘုံအတ္တညတ္တမြမတွေကိုကြတော့အဘိဘူလို့ခေါ်တယ်နော်အဘိဘူမြမာဆိုတာကအတ္တညတ္တမြမာကြီးတွေကိုပြောတာတဝေဟဘူဘုံဆိုတာကအတူတူပဲအတ္တညတ္တမြမာနဲ့ဝေဟဘူမြမာတွေကဟိုပြောမှဆိုရင်တပြင်းနေနေကြတာပေါ့နော်အတ္တညတ္တမြမာဘုံရလို့သိတတ်မရှိဘူးသရုဒ္ဓဇံဘုံမှာဆိုရင်ဝေဟဘူမြမာကြီးတွေကလည်းရှိတယ်အတ္တညတ္တမြမာကြီးတွေကလည်းတချို့ကလှည့်အောင်တဲ့ဘုံတချို့ကကြလို့ထိုင်နေတဲ့ဘုံတချို့ကလည်းမတ်တည့်ရနေတဲ့ဘုံရွှေတုံးကြီးတွေလို့ပေါ့နေနေကြတာအတ္တညတ္တဘုံအဲ့တော့အတ္တညတ္တဘုံဆိုပေမဲ့လို့အတ္တညတ္တမြမာကြီးတွေကသရုဒ္ဓဇံဘုံပဲဝေဟဘုံမြမာကြီးတွေကလည်းသရုဒ္ဓဇံဘုံပဲအဲ့ဒီမြမာကြီးတွေနေနေကြတဲ့ဒါသရုဒ္ဓဇံဘုံသရုဒ္ဓဇံဘုံရဲ့အထက်ဆိုရင်တော့အဂနိဋ္ဌဘုံလို့ရှိမယ်
Di dalam ini bau soya no arupa bau ni, bau no. Soalnya di bau ni alam umi jasa biasa jengga. Tugu nanti dia, tahu baga biamai kan mesti dia, no. Yang tu pikir arah mana, tu terima arah, orang lu mail bau. Mail lu malu bau tu bapa dah le. Yang bawa si kerja sura mail le. Nampu bawa si kerja sura le tu mail le. Mail itu jangan malu. Tu ni dia bau bawa, tu ni dia kena goi go. Amirah me di dia ni dia luli apa sih dia halat tu sini malu aje na. Ram jadi apa aja kan? Noda tap biru, bahagia dalam lumbey. Patu wira godi re, no? Patu wira gula di re, so patu wira aham jamme. Patu wira aham jamme suraga, patu wira gubio rambo. Patu wira abenyaya, jawa da patu wira dina. Ram jadi apa aja kan? Tap biru, bahagia dalam lumbey. Jawa da patu wira dina. Ananu budan, ram abenyaya, patu wira na bahode. Batawi ya na bahodai, batawi do na bahodai, batawi medi na bahodai, batawi na abi gurai. Jadi apa yang saya kata? Kalau apa yang saya kata, batawi dia gulat diri. Batawi dia gulat diri dalam lumbiya. Batawi do, no, abenya ya. Batawi dia gul, batawi ini nanti biro. Di batawi dia gul, mayang nainnya. Batawi dia gak mayang nainnya. Nibang sura gulai ngapa ya diri. Kalau belum ini nanti dalam lumbiya. Patuhui na bahodai, patuhui dia gua masalahmu. Patuhui dia gua masalahmu zuraga, patuhui dia gua tena mana dari dia masalahmu. Rabatuhui dia zuraga bau biar alam ini zaman zurale patuhui dia be. Muiye ni ceder lederi ale patuhui dia dewe. Ada tuh kono orang doa ale patuhui dia be, jiga ale patuhui dia be. Sana di patuhui dia nasehi. Di perwira desuraga ku kan aku ini masih ni, izah di kah petawi, si deh, naro ku ajar, bahaya alu kor, adun abby masih ni deh petawi, petawi ni mewi, izah di kah petawi suraga ku ya tanah masih ni deh, ku zaman, ku ya cedel leh deh, ku ya ye, no, no di dia ni deh benda biru, tada wari kah, tanah ni deh soalan deh, oh ngah ya zaman ni allah lai deh, no, mana ni deh soalan deh, ngah zaman ni allah rabu dusi lo deh. Teri ni leh soalan ni disebabkan ia mier eh disebabkan ini ngah eh ngah di bawah sebabnya, dulu soalan ni soye, teri ni soalan lah. Tanah ni soalan ni suraga ku ya lara ku ya sebabkan ini ku ya lada cederi, dekhe mas soye, jebiabo, jebiabo suraga adab tu ibu jenah, mereka bukual adab ibu jenah, no, adab itu bukual adab nyu jenah. Ada kosmetik lu korre, ikonor lenche dia jauh tu dia le mew mew tholu jara. Kalau dari bocah kami dah gua ni gua gua ye, jadi ada tahu sama. Selama mud, di selama ada bom, gua ni biro daya muda nafsu. Di dia ni kan gua ni biro gua ye, jadi agak bola dabe, gua boh biro cikau nabe so biro. Tu mian esen biro mana ni dek, mana ni soalan ni. Nada gua jaro, di jadi ni gua ye, ada lu soalan ni, ngah halu soalan ni, ngah lu soalan ni, ngah di bi jadi di bi ngah lu soalan ni. Ado, pada wira apa ni re? Karena ado adi imam dengan gaya, imam dosa negara sama barai malah kita lama neka danda deso mandan naru, no? Adi mana sura yoga le soalan nama. Tapi kuhana guma masalah ni ayah berdua mampir. Kuhana guma kuh yang leci gule kuh soalan nama kuh leci yang labamu gule soalan nama kuh mienna kuh yang zaben kuh yang ada aje. Kau ya doa, kau ya mialah, masalah mula, aku lu soalan ni jah. Di soalan ni, petuhui dia gua, dan ane soalan ni, dedi ni soalan ni, mana ni soalan ni gua, petuhui. Biasa biasa ni jadi, petuhui na bahot deh, ngah biasa kerap ni, petuhui dia gua masalah ni, tadu waria jadi barel eh, petuhui dia gua soalan ni tu, mula beri ada mahot ada si dia apa, petuhui menyedi, no, petuhui dia gua soalan lah, petuhui dia gua dan ane le soalan ni. Teri nilai soalan ni, mana nilai soalan ni? Tak izah dika berhui bo. Na bahaya berhui jaro. Di tanu jauh do, suero, muero, iya sahure ya bahaya berhui ni. Kalau di bahaya berhui dia gula gula bahaya dah le, tu soalan apa? Ngasui, ngamui, no? Muisak bual le bahaya bual le berhui dah le bual. Tapi berhui sura segelung dalung piala dan agunung ucung mumi bual. Kau bayi sini gah, kau bayi sini oe. Kau bayi saya ni leyari, kau lama berhui dia tu. Di berhui dia sura hangu, pinjai ni mimut dia mido kau jalan. Takar dia mazoe, suelu kau de, takar dia mangu elu kau de.
တခါတည်းကမှတန်လို့ခေါ်တယ်တခါတည်းကမှကြည်လို့ခေါ်တယ်တခါတည်းကမှစိန်လို့ခေါ်တယ်တခါတည်းကမှဗရမြလို့ခေါ်တယ်ဒါအစ္စတိကဘာဟိရပထဝီလို့ခေါ်တယ်ဘာဟိရမှာရှိနေတဲ့ပထဝီဒီပထဝီဓာတ်တွေကိုလည်းဘာဖြစ်တာလဲဆွဲလန်းတယ်တဏှာနဲ့လည်းဆွဲလန်းတယ်သာယာနဲ့ဒီပထဝီဓာတ်တွေကိုပဲမာနနဲ့လည်းဆွဲလန်းတယ်ငါကတော့ပို့ပြီးတော့ရှင်ဝင်ဥစ္စာပို့များတယ်ငါကပို့ချမ်းသာတယ်ဒါဆွဲလန်းတာပေါ့ဆွဲလန်းပြီဆိုတော့မာနတက်တဲ့နေရာမှာသေရမှန်ရှိတယ်အကိုကသူ့တဲ့ပို့ပြီးတော့သာတယ်ဆိုပြီးတော့မန်တက်တာနော်သရီးသားမန်ဆိုတာကမင်းနဲ့ငါအတူတူပဲကွာနော်ဟိုအတူတူနဲ့အနူနူဘာမှလာပြီးတော့ငါ့ကိုလာပြီးတော့ကြွမနေပါနဲ့ဒါကသရီးသားမန်လို့ခေါ်တယ်နော်ဟိနမန်ဆိုတာကတော့ဒုက္ခတော့ဆင်းရဲပေမဲ့လို့တို့ကအောက်ကြတော့မခံဘူးဟဲ့ဆိုတဲ့ဟာကဗါတယ်လေဟိနမန်သဟိနမန်ကလည်းသူကဆင်းရဲသားမှလည်းဖြစ်တယ်တထေးမှလည်းဖြစ်တယ်ဗျတထေးကလည်းသူ့တဲ့ချမ်းသာတဲ့တထေးနဲ့တွေ့တဲ့ခါကြရင်မင်းဒီလောက်ချမ်းသာတာတော့မှန်တယ်တို့ကကိုယ်ပစံတဲ့ကိုလုံလောက်နေပြီသားသဟိနမန်ဆိုတော့ဖြစ်တယ်သမာနနဲ့လည်းဘာဖြစ်တာလဲ?သွားဆွဲလန့်တယ်။သရှင်မီနေချင်းချင်းလဲသွားဟိနမှန်ဖြစ်တာ။ဟိုတိုင်းပြည်ကျတဲ့ဘယင်နဲ့တိုင်းပြည်ချင်းတဲ့ဘယင်ရှင်မီဆိုရင်တိုင်းပြည်ချင်းတဲ့ဘယင်နည်းနည်းလေးယုတ်သွားတာပေါ့။အခုတိုင်းပြည်မှာတော့သူကဘယင်မဲ့လေ။ဟိုကပို့ပြီးတော့အင်အားကောင်းတဲ့ဘယင်နဲ့တွေ့ပြီဆိုရင်အဲ့ဘယင်ကအသာလေးယုတ်ပြီးတော့ဒါပေမဲ့လည်းသူကဘယ်လိုပြောမလဲ။မင်းလည်းဘယင်ငါလည်းဘယင်မှာပဲကွာဆိုပြီးတော့သတိသာမှန်သွားဖြစ်တယ်။စစ်တက်ရင်ရှင်တဲ့ခါကျတော့အေးကွာသူကစစ်တက်ကတော့နည်းပြီမဲ့လို့ငါစစ်တက်ကလည်းမင်းစတက်တော့စွမ်းပါတယ်ဆိုဟိနမှမဖြစ်ဘူးလားပါဖြစ်တယ်အေးမင်းတို့ကတမ်းပြည့်ကြပေမဲ့လူကြီးငါတော့မများပါဘူးကွာဆိုပြီးတော့ထပ်ပြီးတော့မန်မဖြစ်ဘူးလားပါဖြစ်တယ်အဲ့တော့မန်ကလည်းမင်းမျိုးတော့တက်နေကြတာလူဆိုတာကလည်းတော့ကြွားတယ်ဆိုတာကလည်းမန်ကိုအခြေခံပြီးကြွားတာဟုတ်မကြွားပဲလည်းမနေနိုင်ပုံစံမင်းမျိုးနဲ့ကြွားမနေကြဘူးလားကြွားနေကြတယ်ကြွားတယ်ဆိုတာကိုဒီခေတ်မှာကြတော့ကြော်ညာတယ်လို့ပြောတာပေါ့အဲ့ဒါဘာတိုက်စုလုပ်တယ်အကိုသွားလာခဲ့တဲ့နေရာလေးတွေဓာတ်ပုံရိုက်ပြီးတော့ Facebook မှာတင်တယ် Social Media မှာတင်တယ်ဒါလည်းကြွားပုံကြွားနေတဲ့မျိုးပဲတို့သွားခဲ့တယ်ဟာအကိုသွားခဲ့တာလေးသိစေခြင်းနဲ့အသိစေခြင်းနဲ့ဆိုတာကသိစေခြင်းုံမြမဟုတ်ဘူးကိုယ့်ပေါ်မှာလည်းအထင်ကြီးစေခြင်းနဲ့အထင်ကြီးခြင်းမကြီးကြီးကွာမလိုပါဘူးဆိုတဲ့လူကဘယ်တော့မှမတင်ဘူးတနည်းနည်းတော့သူတုံ့ပြန်မှုလေးတော့မလိုချင်ဘူးလားလိုချင်တယ်တုံ့ပြန်မှုလေးကကောင်းတယ်ဆိုရင်သူကအော်ငါ့ကို follower များတယ်ဟဲ့မများဘူးလေဆိုတာလေအကုန်လုံးကဘယ်ပေါ်မှာအခြေခံတာလဲမာနပေါ်မှာအခြေခံတာပဲဆိုတဲ့ခါကျတော့ပထဝီဓာတ်ကလည်းတော့နှစ်မျိုးရှိတော့အစ္စတိကပထဝီအတွင်းပထဝီမှာလည်းကိုယ်ကပြိုင်တာပဲသူ့အသားရင်နဲ့ကိုယ့်အသားရင်ဘယ်သူကပိုကောင်းတယ်သူကပိုလှတယ်ကိုယ်ကပိုလှတယ်သပင်ပြိုင်တယ်နော်လက်သေးခြေသေးပြိုင်တယ်သွားပြိုင်တယ်မျက်လုံးပြိုင်တယ်အကုန်အကုန်ပေါ့ပထဝီဓာတ်မှာနော်ဆွဲလန်းတာကလည်းအကုန်လုံးဆွဲလန်းတယ်တဏှာနဲ့လည်းဆွဲလန်းတယ်ဒိဋ္ဌိနဲ့လည်းဆွဲလန်းတယ်အပြင်ပထဝီမှာလည်းဆွဲလန်းနေတာပဲတဏှာနဲ့ဆွဲလန်းနေတာပဲဒိဋ္ဌိနဲ့ဆွဲလန်းနေတာပဲမြတ်စွာဘုရားရှင်ကပထဝီတော်အဘိညာယပထဝိနာဘောသိပထဝီတော်အဘိညာယပထဝီကိုပထဝီလို့သိပြီးတော့ဒီပထဝီတဲ့ပေါ်မှာငါဘုရားစီတဏှာမာနဒိဋ္ဌိတို့ပြမဆွဲလန်းတော့ဘူးတဏှာမာနဒိဋ္ဌိတို့ပြဘလို့နည်းနဲ့မဆွဲလန်းတယ်လဲလို့မေးရင်ပရိညာ၃ပါးနဲ့မဆွဲလန်းဘူးနော်ပရိညာ၃ပါးဆိုတာကပရမအာကညာတပရိညာအရင်ဒီဒီကတော့ဒီဟိုဓမ္မယုံနဲ့မှလက္ခဏာကနာပြောဖို့ပါလေနော်နောက်တစ်ခုကကြတော့တိရဏပရိညာနော်နောက်တစ်ခုကကြတော့ပဟာဏပရိညာ၃မျိုးညာတပရိညာဆိုတာကဒါရုပ်ပဲနာမဲဆိုမှန်မှန်ကန်ကန်သိတယ်ပထဝီဓာတ်ကိုသိတယ်ဆိုတာကပထဝီကိုဩပထဝီဆိုတာကခက်မှရင်လက္ခဏာရှိတာပဲခက်မှရင်လက္ခဏာရှိတယ်ဆိုတော့ပထဝီရဲ့သဘောအမှန်ကိုသိတယ်ပထဝီရဲ့အပေါ်ရင်ပထဝီကနေပြီးတော့အသွင်ဆောင်ထားတဲ့ရွှေငွေလိုလည်းသူ့စိတ်ထဲမှာမမြင်တော့ဘူးပထဝီကနေအသွင်ဆောင်ထားတဲ့ခြေသက်လက်သက်အသားအရည်နောက်သပင်မှွေးခြင်းစတာကိုလည်းသူ့စိတ်ထဲမှာမမြင်တော့ဘူးသပင်ကိုဘယ်လိုရှုမှတ်သလဲပထဝီလိုရှုမှတ်တယ်ခြေသက်လက်သက်ကိုဘယ်လိုရှုမှတ်သလဲပထဝီလိုရှုမှတ်တယ်ခြေသက်လက်သက်မှာလည်းခက်မှခြင်းသဘောမရှိဘူးလားရှိတယ်သပင်မှာလည်းခက်မှခြင်းသဘောလက္ခဏာရှိတာပဲသွားမှာလည်းခက်မှခြင်းလက္ခဏာသဘောရှိတာပဲခက်မှခြင်းလက္ခဏာရှိတယ်ဆိုတာကမာမပထဝီလို့ပြောတာမဟုတ်ပြော့တာကလည်းပထဝီပဲเนาะပထဝီရဆိုတာကစမ်းလို့ရတယ်ပြော့တာမာတာနှစ်ခုပဲရှိတယ်အသားရည်ဆိုရင်လည်းပြော့တာရှိလိမ့်မယ်မာတာရှိလိမ့်မယ်ပထဝီဓာတ်ပဲအဲ့တော့ဒီပထဝီဓာတ်ကိုရှုမှတ်ရင်ရှုမှတ်ရင်းနဲ့ဟောဒါဟာပထဝီမျှတာဖြစ်တယ်လို့သွားသိတယ်ဟောခက်မှခြင်းသဘောမျှပဲခက်မှခြင်းသဘောမျှပဲလို့ပထဝီသိတဲ့အခါမှာဟောပထဝီသည်ယုတ်လားနံလားလို့မေးရင်ယုတ်တရားဘာဖြစ်လို့ယုတ်တရားလဲလို့မေးရင်အာယုံမပြုတ်တတ်ဘူးပထဝီဓာတ်ကအာယုံပြုတ်တယ်လားအာယုံမပြုတ်တတ်ဘူးကိုယ့်ရဲ့ခြေသက်လက်သက်တွေသပင်မွေးခြင်းတွေအကုန်လုံးအစ္စတိကပထဝီဓာတ်ကအာယုံမပြုတ်တတ်ဘူးဘာဟိရပထဝီဓာတ်ကလည်းအာယုံမပြုတ်တတ်ဘူး
อายุไม่พิจารณาเป็นวิญญาณกูอายุไม่พิจารณาที่ตัวเจ้ามันออดายูดิอาไม่อาดาลุติที่ยูดิอาพิจารณาเป็นวิญญาณกูปัจจุบันตีนี่ด่าเลยสิกาติออดีปัจจุบันตีบ่มาสั่นเลยเด็กกามาจอยมาเรื่องมาไม่ตีราคาเนี่ยเดียมาราคายูดิอาเออกวนเดียบิดอดีอาชิมายเนี่ยยามีมาถ่ายเดียบิโซยมาเรื่องมาเรื่องมาเนี่ยเนี่ยยามีเนี่ยขานากูเนี่ยที่เด็กกามาก็ขลังเล็กน่าลูกเราปัจจุบันกูตัวอันติแล้วดีเลยเด็กปัจจุบันเด็กกูมาเรื่องดีเจนดีมาเรื่องดีเจนดีปัจจุบันเด็กกูดีเจนไหมมาราคาปัจจุบันดีราคาเนี่ยเออยูเนี่ยเนี่ยกูไม่ตัวอู้ละยูเนี่ยเนี่ยกูตัวเรื่องยูเนี่ยเนี่ยงั้นรวยไปเลยใช่ป่ะมามิชิยูเนี่ยเนี่ยลูกแม่แม่งแกงแกงตีตัวเจ้าอ๋อเนี่ยสุราคาอายุปีเจนเล็กน่าสีดาเว้ยอายุนี่กูตีดาเว้ยยูสุราคาอายุกูตีแต่เด็กบ่ตัวว่ามิชิยูเนี่ยเนี่ยกูตีไปเลยใช่ไหมชูมาเยี่ยชูมาเยี่ยเนี่ยเข้ามาในเด็กตัวเล็กกะเมียนตีแต่เนี่ยเดล่าสูบีเดียวชูมาเยี่ยชูมาเยี่ยเนี่ยเดรสจัดเปลี่ยนเดียวตัวด้วยอ๋อในซ้ำเมียนตัวบ่ตัวเมียนเนี่ยที่ปัจจุบันก็เลยเปล่าเปะกูว่าโอ้สเปนสุราการ์เงี้ยเลยใช่ไหมสเปนสุราเน็ตเด็บบ่เนาะแต่เดี๋ยวเราไล่ไปเดียวแต่ชั่วอุรุปาตานี่จะได้สเปนช่วยเอาเนี่ยเพียงเพียงมาบ่แต่จีลาบีส่วนอากงล้วนดูรู้เว้ยช่วยเอาเปล่ามาได้เนาะอะไรผิวยองจะเป็นสีเลยแต่ชั่วจะเราไม่เกรงผิวยองเช่นนี้ได้แต่ไม่รู้บ่เนาะยี่ปุ่นยังผิวปุ่มมันจะเป็นยองบ่เงี้ยเราว่าสีเกรงจะเป็นจีลาเด็กข้าจะยังจะเป็นก็เกรียลูกคอเนี่ยมีกูยังจะออกมาเลยเนาะแต่ชั่วโซจะเป็นในจุดเดียวจะเป็นในกว่าหลายเพี้ยนภาษาจะเป็นมีมิวสิถ้าก็เปลี่ยนมาโซยถ้าเกะนิสัยยังไม่พูดเนาะเช่นตัวเราอีจามาดีอ่ะถ้าเกะนิสัยตัวบริยากาดียูดีอาริยาดเรซะสักกันมาแล้วเพี้ยนนิจาระเปลี่ยนนิจาระมีนาคุตีมาอะไรเพี้ยนนิจาระเปลี่ยนนิจาระกูมีมาอันนิสัยเล็กน้าวมีเนี่ยอะไรบาลัยส่วนแค่มาเรตบริยกูตียินดีเนี่ยที่แค่มาเรตบริยาบาดว่าเพี้ยนอะไรแต่พี่ๆเนี่ยเช่นชกตัวเลยเช่นเปลี่ยนบีรพี่ๆเลยเช่นชกเลยแต่ปฐวีเดชสุดาก็สเปนกูเรียกปฐวีเดชลูกเบี้ยวรามุสเปนมาชี้นี่เด็กแค่มาเด็กตัวบ่กูเบี้ยวบีอาร์ตัวเอรูวารุสเนี่ยเด็กอาบอร์เรลงเกเรหาริบบ่ยูซีมุตัวบ่ชี้นั่นกูว่าจะรู้ขนาดกูเรียนมาสุยซีเรน่าดีโซสุราชีเด็กปัสกาดีโซสุราชีเด็กเนาะตันเดปนาดีโซสุราชีเด็กเราขนาดกูเรียนมาสุยเลยดีโซเด็กดีเอาคนเอาขนาดกูอีปูลาราชีเลยปูลาเนี่ยตัวบ่อะไรเนี่ยเรื่องปูนี่ตัวนั้นรู้ไหมเนี่ยปูไล่เปลี่ยวตัวอะไรปูไล่เปลี่ยวตัวอะไรเดือดร้อนเปลี่ยนได้จ้าเดือดร้อนเปลี่ยนได้จ้าอะไรรู้ไหมบ่วายอดเดือดสุดอะไรขนาดกูอีเดียมากรุ่นเล็บตัวละนี่นะเล็บตัวละนี่เด็กวายอดเด็กก้าวเท่ากูเด็กเลี้ยชีเด็กเอากูเส้นเลี้ยชีที่เลี้ยดตัวบ่อเดียร์เดียร์เลยเดือดร้อนเปลี่ยนได้จ้าเปลี่ยนได้จ้าไอ้เด็กกูกูแรงก็สิ่งยังกันไม่ได้ชิวมาเย็นเลยส่วนกูเอชราวกูมาไล่ได้ใช่ไหมมาเลยไปเดี๋ยวเช้าก็รู้เลยได้ใช่ไหมวายอดะตบกูมีเนี่ยวายอดะเดี๋ยวตั้งมือดีระนาราดาบ่เชี่ยกูตุ้มปูเดี๋ยวตบเชี่ยวายอดะจังมาลูกที่เช้าก็เชี่ยกูยุ่ยตัวละนั่นแดงยังยุ่ยตัวละเช้าเลยไปช่วยอาบอะไรตบกันลีเดตบเชี่ยลีเดตบเลยกูตัวอันดีเลยสรุปจริงนะก็มีมีอะไรนะกูมาส่วนเด็กเชี่ยนี่เลยอย่างก็ยูดีอันนี่เลยส่วนปัจจุบันเชี่ยอาบอเชี่ยตีโซเชี่ยวายอเชี่ยที่ตัวบอดี้อะไรดีกูกูเรียนก็ชุ่มไปยังชุ่มไปยังเนี่ยดูแลแต่พี่นี่เด็กตัวบอเบี้ยนี่เด็กตัวบอในใจเราเมียมีส่วนดูข้าเลยเมียเนี่ยในใจเราเลยเมียเนี่ยในใจเมียเนี่ยสุดาก็พี่นี่เด็กเราเลยตัวอันดาลุไม่เอาพี่นี่เด็กเราเลยตัวอันดาลุไม่เอาพี่เด็กเราเลยไม่พี่บ้านเนี่ยตัวเบี้ยลุไม่เอาพี่นี่เด็กเราเลยไม่พี่บ้านเนี่ยตัวเบี้ยลุไม่เอาในใจตัวบอดูข้าตัวบอในใจตัวบอเมียลาบีสุดาดีเรียนอะไรเนี่ยลูกขอแต่ดีนะเปรียญเปล่าที่ตัวบาลเลยลุงไม่ยอมตั้งแต่นั้นยังก็หนีไปหรอกนู่นล้มมาเนี่ยที่ก็ได้ดีนะเปรียญนะตั้งแต่นั้นยังก็หนีไปที่เลยนู่นล้มมาเนี่ยที่ดีดีนะเปรียญแต่ดีนะเปรียญมากูกูเรียนก็ยูดีอันเนี่ยเรียนพี่พี่กูจะจานันน่ะตีตัวบีส่วนไม่เนี่ยนี่บอลอะไรข้ามาส่วนไอ้ยูดีอันเนี่ยมาส่วนแล้วนี่เด็ดหน้าอุบเป็นไงส่วนแล้วนี่เด็กกี่ลีตาอุบเป็นไงแต่นาวเล็บเป็นอะไรเนี่ยมานาอุเบเรเดดีกุเบเรแต่นามานาเดดีกุเบเจงกุจาระปะฮานาปริญญาลูกขอเลยเนาะไอ้เราปริญญาเป็นกุศลเลยต้องมีโอชีเลยญาดาปริญญาดีชีเลยตีเรนาปริญญาชีเลยปะฮานาปริญญาชีเลยถ้าเอายิ่งโยมีเรามีสอบพยาเชงก็ปัทวิงก็อันยามีปัทวิโดอเบญญาญาโอเบมาจิปัทวิเดกู
ငါဖျားတယ်ပထဝီတော့ပထဝီတဲ့အားဖြင့်အဘိညာယပိုင်းခြားသိတယ်ပထဝီတဲ့ကိုပထဝီတဲ့ပြမန်းသိပြီးတော့ပထဝီတဲ့ကိုဘယ်လိုသိတာလဲလို့မေးရင်ညာတာပရိညာနဲ့လည်းသိတယ်တိရဏပရိညာနဲ့လည်းသိတယ်ဘာဟာနာပရိညာနဲ့လည်းသိတယ်ဘာဟာနာပရိညာနဲ့သိတယ်ဆိုတာကပထဝီတဲ့မှာဆွဲလန်းမှုကိုပယ်တာဟုတ်ပြောတာညာတာပရိညာနဲ့သိတယ်ဆိုတာကပထဝီတဲ့ကိုယုတ်နေနဲ့သိတယ်လို့ပြောတာ နောက်ဒီရဏပရိညာနေနဲ့သိတယ်ဆိုတာကဒီပထဝီတတ်ကြီးကအဆက်မပြတ်တော့တဲ့စဖြစ်နေတာပဲပြတ်နေတာပဲစတဲ့အနေဆံလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာကိုသိတာကဒီရဏပရိညာဒီပရိညာသုံးမျိုးနဲ့ပထဝီတတ်ကိုသိတာကိုမြတ်စွာဘုရားရှင်ကပထဝီကိုအဟံပြင်းပေပထဝီတော့အဘိညာယရာဝတာပထဝီယာပထဝိတ္တေနအနုဘူတံတရဗိညာယပထဝိနာဘောဟောတိအဲ့တော့ ပထဝီတတ်ကိုပိုင်းခြားသိပြီးတော့ပထဝီတတ်ဤမရောက်ရာဖြစ်တဲ့နိဗ္ဗာန်ကိုလည်းသိတယ်။နိဗ္ဗာန်မှာပထဝီတတ်ရှိသလား?မရှိဘူး။နိဗ္ဗာန်မှာပထဝီတတ်မရှိဘူး။မရရဖြစ်သောမှာနိဗ္ဗာန်မှာပထဝီတတ်မရှိဘူး။အဘောဓမရှိဘူး။တေဇောဓမရှိဘူး။ဝါယောဓမရှိဘူး။သွားခြင်းလည်းမရှိဘူး။လာခြင်းလည်းမရှိဘူး။ပြန်ခြင်းလည်းမရှိဘူး။ရွေ့လျားခြင်းလည်းမရှိဘူး။မရွေ့လျားခြင်းလည်းမရှိဘူး။အဲ့
ဆိုပြောတဲ့နေ့တပြိုင်တည်းသင်္ခတလက္ခဏာပဲလေပထဝီဆိုတာကဖြစ်ချင်းပြည့်ချင်းသဘောရှိတယ်အကြောင်းတရားတွေကပြုပြင်စီမံပေးရတယ်အကြောင်းတရားတွေကပြုပြင်စီမံပေးရသည်အတွက်ကြောင့်မလို့ပထဝီတတ်သည်သင်္ခတလားအသင်္ခတလားလို့မေးရင်သင်္ခတနိဗ္ဗာန်ကကြတော့အသင်္ခတအဲ့တော့သင်္ခတပြည့်တဲ့ပထဝီတတ်ကပထဝီတတ်သဘောမရှိတဲ့နေရာဘာပဲရှိလဲလို့မေးရင်နိဗ္ဗာန်မရှိဘူး နေဗံကိုငါဘုရားကတိပြီးတော့ပထဝိနာဘောဟောတဲ့ငါဘုရားဒီပထဝိတတ်ကိုမစွဲလမ်းဘူးအဲ့တော့သူကရှေ့မှာဘယ်လိုပြောခဲ့တယ်လဲလို့မေးရင်ပြမာကြီးကပထဝိတတ်ကိုမြို့လူမတ္တမဲ့စွဲလမ်းမယ်ဆိုရင်မင်းကငါအနိမနေရသူဖြစ်နေမယ်ပြမာကြီးပြောတာကဒါပြမာကြီးပြောတာလဲတူတူပဲမန်နက်ကပြောတာလဲတူတူပဲပထဝိတတ်ကိုစွဲလိုက်ရင်ပထဝိတတ်ရဲ့အနိမနေရမယ်ပထဝိတတ်တိယာမနေရလိမ့်မယ်ငါဤတိယာမနေရလိမ့
kolom siapa ni? Nada kuah jadi barang le, bahi dia orang ngaji le, aku hampir siapa ni? Patuh dia goswala mesu, ya dosa ribungan melonai no, jemaah iya babi orang le, ngah asyik babi siapa ni? Patuh dia apa? Patuh dia goswala ni, tezora goswala ni, wahyora goswala ni, abora goswala ni, ngaji anina mania ni, ngah dia mania ni, ngah jodoh lu pilih jodoh pilih ni, ngaji le aku hampir siapa ni? Ada macam biasa juga babi ada, patuh dia go masalah mood, no? Belum ni ni masalah dah ada lalu beri, patuh dia go abenya ya, patuh dia abenya ya, patuh dia apa yang panca biro di dia, patuh dia apa yang panca biro di dia kajar, belum ni ni di dia lalu beri nyata beri nyata le di dia, tirana beri nyata le di dia, bahana beri nyata le di dia, di dia tu jangan lalu macam biasa jadi patuh dia na bahot dia. Tirana berenya, nyada berenya, ane di biro, bahana berenya, ane, patuh itu goswala ni, retna mana dari gubbe biro, ni bangun le, macam apa aja ngan di, bagaib yang mai ngan ni bang sirah so di dalam biye, madiu, nampai sekarang malalai, no, ni bang sirah so tu madiu, madiu le kajar macam apa aja ngan, patuh itu gubbe tu mau susah biro biora, patuh itu ye, dezo ye, abo, waio, naru gua barel le, buda lo korre, sedu mare, nuwe ni. Tina degulat diire, tina degulat panca diire, boh. Pasabadi lugaure, wada orina degulat panca biro diire. Oh, guna abjare, pertama zaman jamari gule panca biro diire, duriya zaman jamari gule panca biro diire, tadiya zaman jamari gule panca biro diire, senutra zaman jamari gule panca biro diire, subiro miasa biasenga. Pertama ini na bohodi, pertama dia guna biasa di, tanah mana dari tuhje. Masalah lembu, dalih boh, no, kerde cembir biasa lo, dalam ni jalan jauh. Kalau no yogi tu rosin tu, di masalah biasa yang hajar orang tu, zaman ni mana ni kat dogu, najaya, mimiru itu dan nak, wibadana ni yang dogu, pihpuan sini, atau wibadana ni yang dogu, menyang gu yasih, menyang punya dogu, ni bangun ni mau pihun nanti. Pogo rupogo miyam miyam shijawa zi.